အဲရဝီတာနေတာကြီးဟင်္ဒရာမြို့မှာတကြံတွင်ကာလဆီကမ်းမဲ့ရင်းမောင်းနယ်မှုတွေကိုတင်းကျပ်စွာစစ်ဆေးအရေးယူသွားမှာဖြစ်တယ်လို့ရင်းထိုင်းရဲတပ်ဖွဲ့ကနေသိရပါဗျာ။ရင်းတိုင်းမှုတွေကြောင့်လူသေးဆုံးထဏ်ရရမှုတွေအရင်ကထက်ပိုမိုလျော့နေကြာဆင်းလာစေဖို့ရည်ရွယ်ပြီးအခုလိုအရေးယူချက်မှတ်မှုတွေဆောင်ရွက်ဖို့စီမံနေတာဖြစ်တယ်လို့အမှတ်ရှိဆက်လေရင်းထိုင်းရဲတပ်ဖွဲ့စုမှုရ
နော်တို့ရုပ်ဝရက်ွက်တွေနဲ့အကုန်လုံးအသက်ဆက်တွေနဲ့လိုက်လံပေါ်ပြီးတော့ရာကင်နဲ့ပူပေါင်းပြီးတော့ကျွန်တော်တို့ဖန်စီစစ်စစ်ရေးဥပုတွေစီစဉ်ထားပါတယ်။နောက်တင်းတင်းကြပ်ကြပ်လည်းဟလာတကြံကာလမှာရေးဥပုရှိပါတယ်။အဲတကြံကာလမှာဖန်စီမိတဲ့ဆိုင်ကယ်တွေကိုဆိုလို့ရှိရင်လည်းကျွန်တော်တို့ရက်စကမှာပို့ပြီးတော့ထားပြီးတော့တင်းတင်းထားပြီးတော့ကျွန်တော်တို့ပြီးမှသာလေကျွန်တော်တို့ကတကြံကာလကြော်လုံးမှသာကျွန်တော်တို့တရားစုပ်ကိုစီစဉ်ထားပါတယ်။လက်ရှိမှာတကြံကာလမတိုင်ခင်ကပင်အေဇောဖွင့်စိုက်ကယ်တွေဖန်စီအေးအေးမှုကိုစတင်နေပြီဖြစ်တယ်လို့လည်းသိရပါဗျ။လက်ရှိအေးအေးဆောင်ရွက်မှုတွေပြုလုပ်နေတာနဲ့ပတ်သက်ပြီးတော့လည်းရဲအုပ်လူလာကအခုလိုပြောပါဗျ။ကျွန်တော်တို့တကြံမတိုင်ခင်နဲ့ဆက်ပြီးတော့ကျွန်တော်တို့စိုက်ကယ်တွေအေးဇောဖွင့်တာပါဝါအေးဇောရဲ့တက်စင်တာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့စစ်စေးရေးရဲ့ပိုင်းနေရှိပါတယ်။အဲ2ရက်လောက်လုပ်လိုက်တာနေပဲကျွန်တော်ဒီမှာ24စီးလောက်မိတဲ့အခါကျတော့အခုဆိုရင်အေးဇောဖွင့်တဲ့စိုက်ကယ်တွေကအတော်လေးနှဲသွားပြီးတော့ဟလာတကြံကာလမှာဟလာရင်နှိုင်းမှုတွေရင်နှိုင်းမှုတွေရင်အနေဖြစ်မှုတွေအဲ့တော့အတန်တင်ရောက်ကြသွားလိမ့်မယ်လို့ကျွန်တော်ယူဆပါတယ်။ဒါကြောင့်မို့လို့ကျွန်တော်ရင်းစည်းကနေပြန်ထိုးတင်တဲ့ပြင်ဆင်တဲ့အနေနဲ့ကျွန်တော်ဟိုဟာအကြံမတိုင်ခင်တဲ့ကျွန်တော်ဖန်စီရေးယူနေလည်းရှိပါပါတယ်။ပြီးခဲ့တဲ့နှစ်မဟာတကြံကာလမှာတနိုင်ငံလုံးမှာရင်းမတော်တဆမှု358မှုဖြစ်ပွားခဲ့ပြီးဒဏ်ရာရရှိသူ959ဦး၊သေဆုံးသူ139ဦးရှိခဲ့ကပဲခူးတိုင်းဒေသကြီး၊စကိုင်းတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီးနဲ့အေရဝတီဒေသကြီးတို့မှာရင်းမတော်တဆမှုအများဆုံးဖြစ်ပွားခဲ့တယ်လို့သိရပါပါတယ်။